အသက်5နှစ်နဲ့17နှစ်ကြားကလေးတွေကို Pfizer ကထုတ်လုပ်တဲ့ COVID ကာကွယ်ဆေးထိုးနှံပေးရမှာနှလုံးကြွက်သားရောင်ရမ်းတဲ့ပြဿနာတချို့ရှိခဲ့ကြောင်း American ယောဂါကာကွယ်ထိန်းချုပ်ရေးဌာန CDC ကထုတ်ပြန်ခဲ့ပါတယ်Pfizer က BioNTech နဲ့ပူးပေါင်းပြီးထုတ်လုပ်ထားတဲ့ကာကွယ်ဆေးဟာ American နဲ့ဖွံ့ဖြိုးပြီးကမ္ဘာနိုင်ငံကြီးတချို့မှာအသုံးအများဆုံးကာကွယ်ဆေးတစ်ခုဖြစ်ပါတယ်။ပြီးတော့အသက်12နှစ်အထက်အရွယ်ဆယ်ကျော်သက်တွေမှာပါကြည်ကြည်ပြန့်ပြန့်ထိုးနှံပေးနေခဲ့ပြီးသားပါ။အခုက American မှာအသက်5နှစ်အထက်ကလေးတွေမှာပါဆေးထိုးပေးခဲ့တဲ့နောက်ကလေး၈ဦးကနှလုံးကြွက်သားရောင်ရမ်းမှုဖြစ်စဉ်တစ်မျိုးကြုံခဲ့တာလို့ CDC ကဆိုပါတယ်။အသက်ကြီးတဲ့အရွယ်တွေမှာလည်းဒီကိစ္စမျိုးရှိကောင်းရှိနိုင်ပေမဲ့လူတစ်သန်းလောက်ကာကွယ်ဆေးနှစ်ကြိမ်ထိုးမှနှလုံးကြွက်သားရောင်ရမ်းတာကြုံရသူ69ဦးလောက်သာတွေ့နိုင်တယ်လို့ CDC ကမှတ်ချက်ပေးမှုပါတယ်။ကလေးတွေမှာဆေးထိုးပြီးနှလုံးကြွက်သားရောင်ရမ်းတဲ့ကိစ္စဟာကာကွယ်ဆေးနဲ့ဓာတ်ရိုက်ဆက်ဆက်မှုရှိမရှိဆိုတာကိုဆက်လက်စုံစမ်းသွားမယ်လို့ CDC ကဆိုပါတယ်။အခုပြဿနာဟာအသက်အန္တရာယ်ဆိုးရင်ရတာမျိုးမဟုတ်ဘဲနဲ့အပျော့စားကိစ္စမျိုးသာဖြစ်တယ်လို့လည်း CDC ကမှတ်ချက်ပေးထားပါတယ်။အမေရိကန်မှာအသက်5နှစ်နဲ့17နှစ်ကြားအရွယ်ကလေး 5.3 တန်းကကာကွယ်ဆေးတစ်ကြိမ်ထိုးထားပြီးတော့နှစ်ကြိမ်အပြည့်ထိုးထားတဲ့ဥယျာဉ်ကတော့2တန်းကျော်လောက်ထိများပြားလာပြီလို့သိရပါဗျ။